စိတ်အားထက်သန်မှုဟာအလွန်ပဲအရေးကြီးပါတယ်။ဘာတွေပဲလုပ်နေလုပ်နေစိတ်အားထက်သန်မှုမရှိဘူးဆိုရင်အလုပ်ပြီးမြောက်အောင်မြင်ဖို့ခက်ခဲနိုင်ပါတယ်။တချို့ကိစ္စတွေဟာစိတ်အားထက်သန်မှုအနည်းငယ်သာလိုပေမဲ့တချို့ကိစ္စတွေကတော့အနည်းငယ်နဲ့မလုံလောက်ပါဘူး။တခါတလေကျွန်တော်တို့တွေဟာကိစ္စတစ်ခုအတွက်စိတ်အားထက်သန်မှုမရှိပေမဲ့နောက်ကိစ္စတစ်ခုအတွက်တော့စိတ်အားထက်သန်နေတာမျိုးရှိတတ်ကြပါတယ်။ဒါဟာတာမန်ပါပဲပိုပြီးစိတ်ဝင်စားတဲ့ကိစ္စတွေလုပ်ဖို့ပိုပြီးစိတ်အားထက်သန်ကြတာတဘာဝပါပဲသို့တော့စိတ်ဝင်စားမှုနည်းပေမဲ့မဖြစ်မနေလုပ်ရမယ့်အရေးကြီးကိစ္စတွေနဲ့ပြည့်နေနေတဲ့ကျွန်တော်တို့လူမှုအတိုင်းအဝိုင်းမှာစိတ်အားထက်သန်မှု motivation သာမရှိရင်အခက်ခဲပေါင်းများစွာတွေ့ကြုံနိုင်ပါတယ်ကျွန်တော်တို့နေ့စဉ်ဘဝမှာမဖြစ်မနေလုပ်ရမယ့်အရေးကြီးကိစ္စတွေအတွက်စိတ်အားထက်သန်မှုရော့ကျစေနိုင်တဲ့အကြောင်းအရင်းတွေအလွန်ပဲများပြားလှပါတယ်သူအခါမိမိရဲ့စိတ်အားထက်သန်မှုကိုဘယ်လိုမြင့်တင်မလဲဆိုတဲ့မိကွန်းဟာတိတ်ကိုအရေးကြီးလာပါတယ်။စိတ်အားထက်သန်မှုရော့ကျခြင်းဟာစိတ်မှာအာရုံနဲနေတယ်ဆိုတဲ့အဓိပ္ပာယ်ပါ။ဥပမာအားဖြင့်အားကစားသမားတွေဟာလေ့ကျင့်ခန်းတွေပုံမှန်လုပ်နိုင်မှုအတွက်အာရုံပြည့်ဖြို့ပြီးကျန်းမာတန်ဆွမ်းတဲ့ကိုယ်ခန္ဓာရှိနေဖို့လိုအပ်ပါတယ်။ထို့ကြောင့်အခြေခံအကျဆုံးဖြစ်တဲ့အစာအတောက်ကိုအထူးဂရုစိုက်ကြရပါတယ်။ဂျန်ဖူးလို့ခေါ်တဲ့ကျန်းမာရေးနဲ့မညီညွတ်တဲ့အစာအသောက်တွေကိုအမြဲလိုလိုစားနေပါကအာရင်တွေရောနေလာပြီးကျန်းမာတန်ဆွမ်းတဲ့ကိုယ်ခန္ဓာကိုဆုံးချုံကအားကစားသမားဘဝကိုလက်လျှော့လိုက်ရပါလိမ့်မယ်ထိုနီလန်အတိုင်းမှာပဲစိတ်အင်အားတွေပြည့်ဖြို့ပြီးကျန်းမာတဲ့စိတ်အတွက်မှန်ကန်ပြီးအာဟာရဖြစ်စေတဲ့စိတ်အစာတွေဟာအခြေခံအကျဆုံးနဲ့အထူးရောက်ဆုံးအချက်ပဲဖြစ်ပါတယ်အာဟာရဖြစ်စေတဲ့စိတ်အစာတွေဆိုတာဟာပြုသဘောဆောင်တဲ့ positive ဖြစ်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။အာရင်ပြည့်ဖြိုးတဲ့ကိုယ်ခန္ဓာအတွက်အာဟာရဖြစ်စေမဲ့အစာအသောက်တွေနေ့စဉ်စားတောက်ရမှာဖြစ်သလို positive အကြောင်းအရာတွေကိုနေ့စဉ်ထိတွေ့နေခြင်းအပြင်စိတ်အာရင်ပြည့်ဖြိုးလာကအမြဲတမ်းစိတ်အားထက်သန်မှုရှိနေမှာပဲဖြစ်ပါတယ်။ optimism လို့ခေါ်တဲ့ကောင်းတဲ့အရာတွေကိုကြည့်မြင်တတ်တဲ့အကောင်းမြင်ရှုထောင့်အတွက်အာရင်ပြည့်နေတဲ့စိတ်ကိုပိုင်ဆိုင်ထားနိုင်ဖို့လိုအပ်ပါတယ်။ဖန်ွက်တဲ့ကိုရေတဝက်ထဲထားတဲ့အခါအာရင်ပြည့်နေတဲ့စိတ်ကတဝက်ပြည့်နေတဲ့ရေကိုတန်ဖိုးထားနိုင်မှုလွယ်ကူပါလိမ့်မယ်။ဘယ်အရာတွေကိုပဲလှုပ်လှုပ်အကောင်းမြင်ရှုထောင့်ကိုရှာဖွေနိုင်တဲ့အခါစိတ်အားထက်သန်မှုရှိနေမှာပဲဖြစ်ပါတယ်။ဘဝမှာနေ့စဉ်ကြုံတွေ့ရတဲ့အကြောင်းအရာတွေမြင်နေကြားနေရတဲ့အရာတွေဟာစိတ်သဘောထားကိုပုံဖော်နေပါတယ်။ကိုယ်ထင်းကျုံမှုအောင်မှာမရှိတဲ့အကြောင်းအရာတွေများစွာရှိတော့လေပြုသဘောဆောင်တဲ့စာပေတွေ၊ဗီဒီယိုတွေ၊အော်ဒီယိုတွေဟာယနေ့ခေတ်မှာအလွန်ပဲများပြားပါတယ်။ထို့အရာတွေကိုပုံမှန်ထိတွေ့နေခြင်းအပြင်စိတ်သဘောထားဟာပြောင်းလဲလာပြီးအာရုံပြည့်ဖြူလာမှာပါ။အပြုသဘောဆောင်တဲ့အကြောင်းအရာတွေ positive ဖြစ်တဲ့အကြောင်းအရာတွေဟာအာဟာရရှိတဲ့စိတ်အစာတွေဖြစ်ပြီးစိတ်ဟာအာရုံပြည့်ဝနေတဲ့အခါစိတ်အားထက်သန်မှုလည်းအမြဲတမ်းရှိနေမှာပဲဖြစ်ပါတယ်။